One channel ကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာ One channel ရနေပြီးတော့အပတ်စဉ်အယူတော်မင်္ဂလာဟောသံအနေနဲ့လစဉ်ရတဲ့အရာတွေကိုထုတ်လင်းပေးလည်ရှိပါတယ်ကျွန်တော်တို့အပမင်းသိန်းခါရဲ့တပည့်ရင်အောင်ခင်မြတ်ဖြစ်ပါတယ်ဒီတစ်ပတ်ဩဂုတ်လ22ရက်ကနေပြီးတော့28ရက်နေ့အထိအင်္ဂါနေ့မွေးဖွားသူများအတွက်တပတ်တာယူတော်မင်္ဂလာဟောသံကိုဟောကြားပေးတော့မှာဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်တာအတွင်းမှာတော့အင်္ဂါနေ့မွေးဖွားသူတွေဟာကျွန်တော်ဘယ်ကိစ္စမဆိုကျွန်တော်ဟန်မဆောင်မဲနဲ့ကျွန်တော်တို့ပကတိရိုးရှင်းပွင့်လင်းပြီးလောက်ကန်ဆောင်ရွက်မယ်ဆိုရင်ကျွန်တော်တို့အောင်မြင်အဆင်ပြေမဲ့ရက်တွေဖြစ်ပါတယ်အဲ့တော့တခုဆိုကျွန်တော်တို့ရိုးရှင်းရှင်းဟန်မဆောင်မဲနဲ့ပကတိပွင့်လင်းဖို့တော့ကျွန်တော်လိုတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်ဘယ်ကိစ္စမဆိုတူတူငါငါလို့ကျွန်တော်လွန်လင်းတကူတော့ကျွန်တော်တို့မရနိုင်ဘူးအဲ့တော့ကိုယ်ရင်နဲ့ကိုယ်နှလုံးသားနဲ့ကိုယ်ဆန္ဒကိုအကောင်းဆုံးနားလည်အောင်ကြိုးစားပြီးမှကျွန်တော်တို့လောက်ကန်တဲ့ရက်တွေဖြစ်တယ်အဲ့တော့ကိုယ်ဘာလို့ကျင်တာလဲဘာလို့ကန်ကျင်တာလဲဘယ်လမ်းကိုသွားကျင်တာလဲကိုယ့်ရဲ့ရည်ရချက်ကိုယ့်ရဲ့ဥတည်ချက်ကိုကျွန်တော်တို့ကိုယ့်ရဲ့နှလုံးသားထဲရနေပြီးတော့ကိုယ်ဆန္ဒကိုအကောင်းဆုံးသိအောင်စူးစမ်းဖို့တော့ကျွန်တော်တို့လိုတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့အရေးကြီးတဲ့ကိစ္စတွေဘယ်လုပ်ငန်းပဲဖြစ်ဖြစ်စီးပွားရေးလူမှုရေးပဲဖြစ်ဖြစ်အခြေအိမ်တော်ရေးပဲဖြစ်ဖြစ်ဘယ်လုပ်ငန်းဘယ်ကိစ္စတွေပဲဖြစ်ဖြစ်အရေးကြီးတဲ့ကိစ္စတွေရအစားပေါ့နော်ကျွန်တော်တို့လက်တွေ့ကျကျကျွန်တော်ပေါင်းဆက်ပြီးလောက်ကင်မယ်ဆိုရင်တော့ကျွန်တော်တို့ကောင်းမယ်အောင်မြင်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာပဲအင်္ဂါနေ့မွေးဖွားသူတွေဟာဘာတွေနဲ့ပတ်သက်ရင်အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့ကောင်းလဲဆိုတော့နိုင်ငံခြားဘာသာကြားလူမျိုးကြားနဲ့ပတ်သက်တဲ့ကိစ္စတွေအဝတ်အထည်နဲ့ပတ်သက်တဲ့ကိစ္စတွေထီးလို့ဖနှက်တို့ဓာတ်ပုံတို့လှည့်စစ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေမျိုးရောအမွေရောဖုန်းလုံးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအမွေလိုပစ္စည်းမျိုးတွေပရိဘောဂပစ္စည်းတွေမဟုတ်လုပ်ငန်းတွေပွဲရုံပွဲစားပုံစံလုပ်ရမယ့်ကိစ္စမျိုးတွေဆိုရင်တော့ဒီလိုရံမျိုးတွေမှာပို့ပြီးတော့ထူးထူးခြားခြားအောင်မြင်အဆင်ပြေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့အောင်မြင်အဆင်ပြေပြီးဘယ်ကိစ္စတွေဘယ်လုပ်ငန်းတွေနဲ့ပတ်သက်ရင်တတိထားပြီးလောက်ကန်တဲ့လဲဆိုတော့ကျွန်တော်ခီးသွားပြီးလုပ်ရမယ့်ကိစ္စမျိုးတွေစကားလိုလာတဲ့ပို့ပြီးပြောရမယ့်ကိစ္စမျိုးတွေအတန်တို့ဂီတလိုနဲ့ပတ်သက်တဲ့ကိစ္စတွေအသေးအနှံနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကျွန်တော်ကြောက်တို့ကားတို့ငါးတို့နဲ့ပတ်သက်တဲ့ကိစ္စတွေကုန်းတို့ခြံတို့ကိုင်းတို့ငရုတ်တို့နဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့တတိထားပြီးကျွန်တော်လောက်ကန်ဆောင်ရွက်တဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာပဲအင်္ဂါနေ့မွေးဖွားသူတွေဟာကျွန်တော်ရောင်းချင်တဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့တခုပစ္စည်းတွေရောင်းထွက်ချင်တယ်ဆိုရင်ကျွန်တော်ဘာလုပ်ရလဲဆိုတော့ကျွန်တော်တပည့်တညွန့်ရဲ့ကျွန်တော်တို့ဂန်းကိုတညွန့်ရဲ့အဲ့ညွန့်ကိုပေါင်းပြီးတော့ကျွန်တော်တို့ရောင်းချင်တဲ့ပစ္စည်းတွေကိုကျွန်တော်တို့တို့ထိရိုက်ခောက်ပေးမယ်ဆိုရင်တော့ဝယ်မဲ့သူအများလာပြီးအများရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့အိမ်တော်ရှင်တွေဖို့ကျွန်တော်ညှင့်မြနိုင်မြတွေဖြစ်တတ်ပြီးချစ်သူကြီးစားတွေဖို့လည်းတယောက်နဲ့တယောက်မျက်နှာချင်းဆိုင်မြရတဲ့ကိန်းကိုရောက်နေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာအင်္ဂါနေ့မွေးဖွားသူတွေဟာကဏ္ဍနံပါတ်တွေရွေးချယ်မယ်လို့သုံးမယ်လို့ဆိုရင်အကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေဟာ939ဆိုတဲ့ကဏ္ဍနံပါတ်တွေဟာအကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတော့ကျမ်းမာရေးနဲ့ပတ်သက်ရင်ကျွန်တော်ဗာသတိထားရဆိုတော့သွေးနဲ့ပတ်သက်တဲ့ယောဂါ၊သွားနဲ့ပတ်သက်တဲ့ယောဂါလေးတွေသတိထားဖို့လိုတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာထူးထူးခြားခြားကိစ္စတွေကျွန်တော်တို့အောင်မြင်အဆင်ပြေခြင်းလိုပဲဖြစ်ဖြစ်လှူရင်တန်းကျင်လိုပဲဖြစ်ဖြစ်ကျွန်တော်အိမ်ဖျားမှာပဲမြတ်စွာဘုရားရှင်ကိုရုံးမြတ်ကြီးကိုမုတ်ပတ်ထုတ်ငါတို့လေးလေးနက်နက်ကပ်လို့ပြီးဆုတောင်းလိုက်ပါခင်ဗျာအင်္ဂါနေ့မွေးဖွားသူများလုံးကျမ်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ